လူတို့တင်တန်ကိုလေးခံစားဒေါသပြေလွှမ်းနေတဲ့ဒေသရဲဘော်များမိတ်ဆွေများပြည်သူများအားလုံးကျမ်းမာပါစားလို့ကျမတို့ဖောက်ထွက် channel မှာနှုတ်ခွန်းဆက်လိုက်ရပါတယ်ဒီနေ့မှာတော့လူပေါင်းတဲ့ Democratic Party ပါတီစည်းရုံးရေးစာစဉ်မှ Peace Forum 2025သို့မဟုတ်စစ်ကောင်စီရဲ့စင်တင်ပြဆက်ဆိုတဲ့ဆောင်းပါးကိုဖတ်ပြတင်ဆက်မှာဖြစ်ပါတယ်ရှင် Peace Forum 2025သို့မဟုတ်စစ်ကောင်စီရဲ့စင်တင်ပြဆက်2025ခုနှစ်ဇွန်လ25 26 29ရက်နေ့တွေကနေပြည်တော်မင်္ဂလာတီရီဟိုတယ်မှာ Peace Forum 2025ဆိုတာကိုကျင်းပခဲ့ကြတယ်။ဘိုးရာပြည့်ခေါင်းဆောင်နဲ့အမျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီ NSPNC ဆိုတာကကြီးမှုကျင်းပခဲ့တာလို့ဆိုပါတယ်။ဖိုရမ်ရဲ့ခေါင်းစဉ်ကငြိမ်းချမ်းရေးရွေးကောက်ပွဲနဲ့ဖက်ဒရယ်စနစ်တို့ပေါင်းစည်းခြင်းမှအေဂျင့်တာယာဝပြောသည့်နိုင်ငံတော်တည်စီတို့လို့ဆိုပါတယ်။အဲ့ဒီခေါင်းစဉ်ရဲ့အောက်မှာခေါင်းစဉ်ငယ်၅ခုကိုဆွေးနွေးခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီ၅ခုကကာကြီးရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးခါခွေငြိမ်းချမ်းရေးပွင့်လင်းမြင်သာသောရွေးကောက်ပွဲနဲ့နိုင်ငံတော်တည်ငြိမ်ရေးဖွံ့ဖြိုးတိုးတက်ရေးအတွက်ပူးပေါင်းဆောင်ရွက်ရမည့်နည်းလမ်းများကိုဖော်ထုတ်ခြင်းဂငယ်လူသားချင်းစာနာထောက်ထားမှုဆိုင်ရာလိုအပ်ချက်များနှင့်လူမှုစီးပွားဘဝစိန်ခေါ်မှုများကိုကင်တွယ်ဖြေရှင်းနိုင်ရန်အတွက်နည်းဗျူဟာများကိုဖော်ထုတ်ခြင်းဂါကြီးရွေးကောက်ပွဲအလွန်ဒီမိုကရေစီနှင့်ဖက်ဒရယ်စနစ်ကိုအခြေခံသောပြည်ထောင်စုတည်ဆောက်ရေးတွင်ငြိမ်းချမ်းရေးနှင့်ဖွံ့ဖြိုးတိုးတက်ရေးကိုအထောက်အကူပြုနိုင်မည့်နိုင်ငံတကာအတိုင်းအဝန်းများ၏အခမ်းကဏ္ဍကိုဖော်ထုတ်ခြင်းငါမြန်မာနိုင်ငံ၏အနာဂတ်သည်ပထဝီနိုင်ငံရေးဆိုင်ရာရှုထောင့်အမျိုးမျိုးနှင့်ဆက်နွယ်တက်ရောက်မှုရှိပုံကိုလေ့လာဆန်းစစ်ပြီးအသွင်ကူးပြောင်းရေးတွင်ကျင့်သုံးသင့်သောနည်းဗျူဟာများကိုဖော်ထုတ်ခြင်းဖိုရမ်ကိုဗိုလ်မင်းအောင်လှိုင်ရဲ့အဖွင့်မိန့်ခွန်းဆိုတာနဲ့စပြီးဖိတ်ကြားခံထားရသူတွေကိုအစောကပြောတဲ့ခေါင်းစဉ်တွေအတိုင်းဆွေးနွေးစေတယ်လို့ဆိုပါတယ်ဆွေးနွေးချက်တွေ120ကျော်ရရှိပြီးအဲ့ဒါကိုဗိုလ်ရာပြည့်တို့ NSPNC ကော်မတီကစီစစ်ပြီးဗိုလ်မင်းအောင်လှိုင်ကိုတင်ပြရမယ်အဲ့ဒါတွေကိုကြည့်ပြီးဗိုလ်မင်းအောင်လှိုင်ကအလုပ်သဘောဆောင်တာတွေမူသဘောဆောင်တာတွေပြန်ချပေးမှဖြစ်တယ်လို့သိရပါတယ်ဒါတွေကစစ်ကောင်စီပိုင်မီဒီယာတွေရဲ့ထုတ်ပြန်ချက်တွေတဲကသိရှိရတဲ့အချက်တွေဖြစ်ပါတယ်တက်ရောက်သူအချို့ရဲ့မီဒီယာအင်တာဗျူးတွေလည်းအားလုံးတွေ့ကြမြင်ကြပြီးစင့်ပွားစဉ်းစားကြပြီးဖြစ်မယ်လို့ယုံကြည်ပါတယ်ဒါတွေနဲ့ပတ်သက်ပြီးကျွန်တော်အမြင်တွေကိုတင်ပြဆွေးနွေးခြင်းလာပါတယ်တင်ပြဆွေးနွေးပြရစီတင်ပြခွင့်ပြုပါ1စစ်ကောင်စီဟာဒီဖိုရမ်ကိုဘာကြောင့်လုပ်တာလဲဒီဖိုရမ်ရဲ့အဓိကရည်မှန်းချက်ကဘာလဲစစ်ရေးနိုင်ငံရေးစီးပွားရေးနဲ့တန်တမန်ရေးတွေမှာရက်လို့မရအောင်ကြက်တဲနေလို့စစ်ကိုအနိုင်တိုက်ပြီးတော်လှန်ရေးအင်အားစုတွေကိုငြိမ်ဝှက်ပြပြသွားအောင်ဘယ်နည်းနဲ့မှမလုပ်နိုင်တော့ဘူးဆိုတာစစ်အုပ်စုကိုယ်တိုင်သုံးသက်တွက်ချက်မိလာလို့ဒီဖိုရမ်ကိုကျင်းပပြုလုပ်တာဖြစ်တယ်လို့ကျွန်တော်အသေးချာပြောပါတယ်အဲ့ဒီအကြက်အတဲတွေကလွတ်မြောက်ဖို့ကြော်လွှားနိုင်ဖို့အခွင့်အလမ်းလေးများလမ်းစာလေးများတစနှစ်စရရှိလို့ရရှိ냐ညံနေညံနဲ့ထုတ်ကြည့်လိုက်တာဖြစ်ပါတယ်နှစ်ဖိုရမ်ရဲ့ခေါင်းစဉ်ကိုကြည့်ကြရအောင်ပါဖိုရမ်ရဲ့ခေါင်းစဉ်ကငြိမ်းချမ်းရေးရွေးကောက်ပွဲနဲ့ဖက်ဒရယ်စနစ်တို့ပေါင်းစည်းခြင်းမှအေဂျင့်တာယာဝပြောသည့်နိုင်ငံတော်တည်စီတို့ဖြစ်ပါတယ်စစ်အုပ်စုဟာလူထုကိုမျက်လှည့်ပြဖို့ဆိုရင်လူထုလိုချင်တာလူထုလိုလားတာကိုကောက်ကင်တက်တာသူတို့ရဲ့သဘာဝဖြစ်ပါတယ်လူထုကငြိမ်းချမ်းရေးကိုလိုချင်တယ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုကိုလိုချင်တယ်အေဂျင့်တည်ငြိမ်ပြီးတာယာဝပြောတဲ့နိုင်ငံတော်အသစ်ကိုလိုချင်တယ်ဒါကိုစစ်အုပ်စုကတည်တယ်ဒါကြောင့်ဒီသုံးခုကိုခေါင်းစဉ်တင်လိုက်တယ်အဲ့ဒီမှာကောက်ကျစ်သူတို့ရဲ့သဘာဝအတိုင်းသူအင်မတန်နှလုံးတွေ့နေတဲ့ရွေးကောက်ပွဲဆိုတာကိုအသာလေးကတ်ထည့်လိုက်တယ်ဒါတွေဟာဆက်ဆက်နေတာဖြစ်တယ်အဲ့ဒီပန်းနိုင်ကိုရောက်ချင်ရင်ရွေးကောက်ပွဲကိုကျင်းသေးပေါက်ဖြတ်ရမယ်ဒီယထာကိုစီးလိုက်မှဒီခရီးကိုရောက်လိုက်မယ်ဆိုတဲ့အနီထောင်သမားတွေမိယထာကုန်းတရားပေါ်မှာဖဲသုံးချက်လင်ရိုက်တဲ့အကွက်နဲ့ဇွတ်ထိုးထည့်လိုက်တာဖြစ်ပါတယ်စစ်ကောင်စီလုံမဲ့ရွေးကောက်ပွဲကိုဘသူမှလက်မခံမှန်းဘသူမှအတိအမှတ်မပြုမှန်းသူအသေးချာသိတယ်
ဒါကြောင့်ရွေးကောက်ပွဲတစ်ခုတည်းရောင်းရင်ဘယ်သူမှမဝယ်ဘူးဆိုတာအသေးအချာတွက်မိတော့ရွေးကောက်ပွဲကိုတနခါလိန်ပန်းပန်ပေးဖို့လူလူကြိုက်ခေါင်းစဉ်တွေကြားမှာမလှိမ့်တစ်ပတ်နဲ့ကောက်ကျစ်စွာထိုးထည့်လိုက်တာဖြစ်ပါတယ်။၃ခေါင်းစဉ်ငယ်ရဲ့နံပါတ်1မှာကိုကရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးလို့ပြောင်းတင်လိုက်တယ်။စစ်အုပ်စုဟာမြန်မာနိုင်ငံရဲ့26%သာထိန်းချုပ်ထားနိုင်တာဖြစ်တယ်။တော်လှန်ရေးအင်အားစုတွေကမြို့ပေါင်း100ကျော်ကိုထိန်းချုပ်ထားရုံနဲ့မကဘူး။နေပြည်တော်ရန်ကုန်မန္တလေးလိုမြို့တော်ကြီးတွေထိချိန်ချောက်ထားနိုင်တဲ့အနေအထားဖြစ်တယ်။ဘုံမင်းအောင်လှိုင်တောင်သူနေတဲ့အိမ်ကိုလုံခြုံရေးအထက်ထက်ချပြီးပုံအိတ်နေရတဲ့အနေအထားဖြစ်တယ်။ခရီးထွက်ရင်တောင်ဘာကိုမှကြုံမပြောပဲအလစ်အငိုက်ကိုထွက်နေရတဲ့အနေအထားဖြစ်တယ်။269မြို့မှာရွေးကောက်ပွဲလုပ်မယ်2025ဒီဇင်ဘာမှာရွေးကောက်ပွဲလုပ်မယ်ဆိုတာတွေဘသူယုံမယုံအရှက်မရှိဇွတ်ပြောဆိုနေရတဲ့အနေအထားဖြစ်ပါတယ်မဖြစ်ညစ်ကျယ်ရွေးကောက်ပွဲဆိုတာလေးဖြစ်တယ်ဆိုရုံလေးလုပ်ပြပြီး2008ခြေဦးရဲ့ပုံမှာ85 128နဲ့155တွေအရာလွတ်တော်အတုလေးမရအရာခေါ်အစိုးရဆိုတာကိုဇွတ်တရွတ်ဖွဲ့စည်းရွေးကောက်ပွဲနဲ့တက်တဲ့ဗိသိက်ခံသမရကြီးအတင်းလုံးမဲ့စီမံကိန်းကြီးချောမောပြီးသွားရေးဟာမအားလာအတွက်မဟာတေရေးရှင်ရေးကိစ္စကြီးဖြစ်ပါတယ်။ဒါကိုဘလို့နီးနဲ့ပဲလောက်ရမဖြစ်အောင်လုပ်ချင်နေတာဖြစ်တယ်။ဒါကြောင့်ဒီဖိုရမ်မှာဒါကိုခေါင်းစဉ်တရက်အနေနဲ့အကြအနဆွေးနွေးခိုင်းခဲ့တာဖြစ်ပါတယ်။ကျန်တဲ့ခေါင်းစဉ်တွေကြည်ကောင်းအောင်ထည့်ထားပြီးမြဲဒီခေါင်းစဉ်ကိုအဓိကဆောင်ပေးဆွေးနွေးစေခဲ့တာဖြစ်ပါတယ်။၄အသွင်ကူးပြောင်းရေးရွေးကောက်ပွဲဆိုပါလား။ဘသူကစပြီးထွင်လိုက်တယ်တော့မသိပါဘူး။အသွင်ကူးပြောင်းရေးရွေးကောက်ပွဲဆိုတာကိုစစ်လော်ဘီတွေရဲ့အင်တာဗျူးတွေမှာတော်တော်လေးကိုကြားရပါတယ်။ရွေးကောက်ပွဲလဲတခါမှမနိုင်ဘူးအစိုးရအဖွဲ့တွေလည်းတခါမှမပါဘူးကြုံလုံးလေးဖြစ်ရကြည်သေးရဲ့ဆိုပြီးခွေးတို့ပေါက်ရှာနေတဲ့သူတွေရဲ့ပါဇက်ကပို့ပြီးကြားကြရတယ်။ရွေးကောက်ပွဲပြီးရင်လွှတ်တော်တွေပေါ်လာပြီးဆိုရင်ရွေးကောက်ခံအစိုးရဆိုတာကိုဖွဲ့စည်းပြီးဆိုရင်အဲ့ဒီလွှတ်တော်နဲ့အဲ့ဒီအစိုးရတွေကအသွင်ကူးပြောင်းရေးလုပ်ငန်းတွေလုပ်သွားနိုင်မှာဖြစ်တယ်လို့ဆိုကြတယ်။အသွင်ကူးပြောင်းရေးအလုပ်တွေလုပ်ဆောင်နိုင်ဖို့အသွင်ကူးပြောင်းရေးလွှတ်တော်နဲ့အသွင်ကူးပြောင်းရေးအစိုးရပေါ်ပေါက်လာဖို့အရင်ခံဖြစ်တဲ့အသွင်ကူးပြောင်းရေးရွေးကောက်ပွဲကိုအောင်မြင်အောင်ဝိုင်းဝန်းစ조사ကြမယ်လို့အရှက်နဲစွာအင်တာဗျူးကြတာကြားကြရတယ်။လူထုကိုလည်းရွေးကောက်ပွဲနီလန်ကသာလူထုအတွက်အကောင်းဆုံးဖြစ်တယ်လို့စစ်အုပ်စုအလိုကျမရှက်မကြထောက်ပြစည်းရုံးနေကြတာတွေ့ရပါတယ်။အခုလုံမယ်ဆိုတဲ့ရွေးကောက်ပွဲမှာအဲ့ဒီပါတီတွေဘယ်နှမဲရကြမှာမို့လို့လဲ။အဲ့ဒီပါတီတွေလွှတ်တော်ကိုယ်စားလှယ်ဘယ်နေရာရကြမှာမဟုတ်လို့လဲ။လော်ဘီလောက်ခနေရအချို့ခွေးကရက်လိုနေရာမျိုးအပေးခံရတယ်ဆိုအောင်2008ခြေဦးအောင်မှာသူတို့ပြောတဲ့အသွင်ကူးပြောင်းရေးလုပ်ငန်းစဉ်တွေကိုဘလောက်လောက်ခွင့်ရကြမှာမို့လို့လဲစိတ်ကူးမရင်ကြပါနဲ့စစ်လော်ဘီလော်ကြီးစိတ်ကူးမရင်ကြပါနဲ့စစ်လော်ဘီလူကြီးမင်းတို့ကိုတကိုစားအနေအစားချောင်ယုံလောက်တော့ရကောင်းရလိမ့်မယ်လူထုအတွက်တို့တိုင်းပြည်အတွက်တို့တော့မပြောပါနဲ့2008ခြေဦးအောင်မှာအဲ့ဓာတွေကလူကြားကောင်းအောင်ပြောတဲ့အတန်ကောင်းခစ်စရာစကလုံးတက်တွေသာဖြစ်ပြီးလက်တွေ့မှာကလူထုကိုပိပြားသည်ထက်ပိပြားသွားအောင်ဖိနှိပ်ထားရေးနဲ့တိုင်းပြည်ကိုစင်းရဲသည်ထက်စင်းရဲအောင်ခစ်နောက်ကြသည်ထက်နောက်ကြအောင်နင်းချေဖြတ်စည်းထားရေးပဲဖြစ်တယ်ဆိုတာလက်တွေ့ပေါင်းများစွာကသက်သေပြခဲ့ပြီးဖြစ်ပါတယ်ငါအသွင်ကူးပြောင်းရေးဆိုတဲ့စကားလုံးကဘယ်ကလာတယ်လဲကျွန်တော်အမြင်ပထမတစ်ချက်ကစကားစာဟာဘလို့မှစက်နိုင်တော့မှာမဟုတ်ဘူးခေတ်သစ်တစ်ရက်ကိုအကြအနထူထောင်ဖို့ဆိုရင်အသွင်ကူးပြောင်းရေးကာလအသွင်ကူးပြောင်းရေးအစိုးရအသွင်ကူးပြောင်းရေးအစီအမံတွေလုပ်ဖို့လိုတယ်ဒါကြောင့်အသွင်ကူးပြောင်းရေးရွေးကောက်ပွဲကိုမဖြစ်မနေဖြတ်ကိုဖြတ်ရမှာဖြစ်တယ်လို့ရိုးသားစွာယုံကြည်နေရကလာတာဖြစ်နိုင်တယ်ဒီလိုစဉ်းစားပြီးရိုးသားသုံးနှုံးနေကြတာဆိုရင်တဝက်တော်မှန်တယ်ဒါပေမဲ့တဝက်မကမားနေပြန်တယ်အဲ့ဒါဘာလဲဆိုရင်အသွင်ကူးပြောင်းရေးအခင်းအကျင်းတစ်စုံလုံးက2008ခြေဦးအောင်မှာလုံးဝလုံးလို့မရတဲ့အချက်ဖြစ်ပါတယ်အဲ့ဒါကိုမေ့ထားလို့မဖြစ်ပါဘူးနောက်တစ်ချက်ကတော့တော်လှန်ရေးအင်အားစုတွေဆွေးနွေးနေကြတဲ့စုစည်းနေကြတဲ့ဘုံသဘောထားယက်တီချက်တွေကလမ်းပြမြေပုံပါအသွင်ကူးပြောင်းရေးကာလအစိုးရအသွင်ကူးပြောင်းရေးအစီအမံဆိုတာတွေကိုခိုးချပြီး
2008ခြေဥမှုပြုလိုက်တာလို့ယူဆပါတယ်။ဒါကစစ်အုပ်စုအင်မတန်ကျွမ်းကျင်တဲ့ဘာသာရပ်ဖြစ်ပါတယ်။လူထုတွေဘာကိုလိုလားနေသလဲလူထုထောက်ခံတဲ့အင်အားစုတွေဘာတွေပြင်ဆင်နေသလဲဒါကိုစောင့်ကြည့်မယ်။ပြီးရင်အဲ့ဓာတွေကို2008ခြေဥမှုပြုပြီးအနှစ်သာရတွေပြောင်းပြန်ဖြစ်သွားအောင်ရုပ်ဖြတ်ပစ်လိုက်မယ်။ရုပ်တရက်ကြည့်လိုက်ရင်စင်တူတလိုဘာလိုနဲ့တတိပေါ့ပြီးလက်ခံလိုက်တာနဲ့ငါးပါးရောတန်ငါစင်ပါမှောက်သွားစေနိုင်တာမျိုးစစ်အုပ်စုကတိတ်ကိုဖန်တီးတတ်ပါတယ်။6ဖိုရမ်မှာဆွေးနွေးချက်တွေရဲ့ခရီးရောက်နိုင်မှုဖြစ်နိုင်ခြေရာခိုင်နှုန်းကရောဘယ်လိုလဲ။အချို့ပညာရှင်တွေဆွေးနွေးကြတယ်။သူတို့အမြင်တွေသူတို့ပြောကြတယ်။စစ်အုပ်စုကိုဓာတ်ရိုက်ဆန့်ကျင်တိုက်ခိုက်တာမျိုးမဟုတ်ရင်အထိုက်အလျောက်လဲပြောခွင့်ဆွေးနွေးခွင့်ပေးခဲ့တဲ့သဘောလို့မှန်းဆရပါတယ်။တချို့လဲသူအဲ့လိုပြောခဲ့ဆွေးနွေးတင်ပြခဲ့တာဟာလူထုအပေါ်ကျေးဇူးပြုမှုတစ်ခုလုပ်လို့ရတဲ့အခွင့်အလမ်းကိုအမိအရာစုပ်ကင်ပြီးအကောင်းဆုံးအဖြစ်နိုင်ဆုံးဆိုတာတွေကိုသူတင်ပြဆွေးနွေးလိုက်နိုင်တယ်လို့ယူဆပြီးအတော်လေးကျင့်တတ်နေကြတာတွေ့ရတယ်။ဖိုရမ်မှာဒါမျိုးတွေတောင်တင်ပြဆွေးနွေးခွင့်ပြုထားတယ်ဆိုပြီးဖိုရမ်ရဲ့လွတ်လပ်မှုအတွက်အမှတ်ယူဖို့ဟန်ပြခွင့်ပြုထားတာကိုစဉ်းစားမိဖို့ကောင်းတယ်။ဆွေးနွေးကြပါသူ့အာဏာကိုသာလာမထိပါနဲ့ခွင့်ပြုထားတဲ့ခွင်တွေကကြိုက်တလောက်ဆွေးနွေးချက်တွေကိုစုစည်းမယ်တချို့ကမှတ်တမ်းတင်ထားသည်ဆိုတဲ့အဆင့်ဖြစ်မယ်အချို့ကစုစည်းချက်ဖြစ်မယ်အခုစုစည်းချက်120ကျော်ရတယ်လို့သိရတယ်အဲ့ဒါကိုဘိုးရာပြည့်တို့ကော်မတီကမအားလာကိုဘယ်နှကြောင်းဘယ်နှပိုက်ဘယ်နှချက်တင်ပြမလဲဘယ်သူမှမသိဘူးတင်ပြလာတာကိုမအားလာကဖတ်မလားမဖတ်ဘူးလားဘယ်သူမှမပြောနိုင်ဘူးဖတ်တယ်ပဲထားအောင်သူတို့ပြောသလိုအလုတ်သဘောဆောင်တဲ့အချက်တွေမူသဘောဆောင်တဲ့အချက်တွေမအားလာကပြန်ချပေးလိုက်တဲ့အခါဖိုရမ်မှာဆွေးနွေးခဲ့သမျှတွေကိုဘလောက်ထင်ဟပ်မလဲမထင်ဟပ်ဘူးလဲဆိုတာမအားလာကတော့ဒေါ်ကျူလှတောင်တက်အပ်ပြောနိုင်မဲမထင်ဘူးမအားလာနဲ့စစ်အုပ်စုကဆက်လုပ်သွားမဲ့အလုပ်တွေမအားလာကပြန်ချပေးမယ်ဆိုတဲ့အချက်တွေကအစင်အလာအရတော့ဖိုရမ်မလုပ်ခင်ကတည်းကအချောစာစီပြီးသားဖြစ်နေတတ်ပါတယ်မအားလာပြန်ချပေးမဲ့အစီအစဉ်မှာဘလို့ပဲလူကြည့်ကောင်းအောင်ရေးထားအနှစ်ချုပ်ကတော့ရွေးကောက်ပွဲကိုမဖြစ်အောင်လုပ်မယ်လွတ်တော်ခေါ်ပြီးအစိုးရကိုမဖြစ်အောင်ဖွဲ့မယ်မအားလာစီမံချက်အောင်မြင်ရေးအတွက်လုပ်ပေးခဲ့ကြတဲ့အလံရှူးတွေလော်ဘီတွေကိုအယိုးအရင်းလေးတွေနည်းနည်းစီမျှဝေကျွေးမယ်ပြီးရင်အဲ့ဒီအစိုးရအနေနဲ့လူထုကို2008ခြေဦးအောက်မှာကြနနနင်းချေမြဲဆက်ပြီးနင်းချေသွားမယ်ဆိုတာတွေပဲဖြစ်ပါလိမ့်မယ်အချုပ်အားဖြင့်ဆိုရရင် Peace Forum 2025ဆိုတာဟာစစ်အုပ်စုချိုးလိုက်တဲ့ဖဲစစ်အုပ်စုကပြတဲ့စင်တင်ပြဆက်စစ်အုပ်စုတင်ဆက်တဲ့လမ်းဘေးမျက်လှည့်ဝိုင်းလူထုနဲ့နိုင်ငံတကာကိုလှည့်စားဖို့ကြံရွယ်ဆောင်ရွက်ခဲ့တဲ့ညံနီညံနဲ့အကွက်ဆွေးအကွက်ဟောင်းတွေကဖုံအလိမ့်လိမ့်တက်နေတဲ့အကွက်တကွက်မြတာဖြစ်တယ်လို့ကျွန်တော်အမြင်ကိုတလေးတနက်တင်ပြလိုက်ပါတယ်လွန်းတွေငိမ့်လူထုတင်တဲ့ကိုယ်လေးခံစားဒေါသပြေလွှမ်းနေ